အားလုံးပဲမင်္ဂလာပါဒီနေ့ပို့ချမဲ့တင်ကန်းစာကတော့ Photoshop Photoshop မှာကျွန်တော်တို့ဒါရီတောက်ဆိုင်တဲ့တဲ့နာကိုဘယ်လိုဖြည့်ဆင်းရမယ်ဆိုတာကိုပြောပြပေးမှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ Photoshop လေးကိုအရင်ဆုံးဖွင့်မယ်ဖွင့်ရလို့ရှိရင်ကျွန်တော်တို့စာရိုက်ဖို့အတွက်เนาะဒီလေးကိုရွေးချယ်မယ်ရွေးချယ်ပြလို့ရှိရင်မှာကိုရိုက်မဲ့ဆလုံးဖောက်ကိုရွေးချယ်တယ်ဒီချိန်ပြောလို့ရှိရင်အဲ့ဒီမှာဒါတွေတောက်ချိုက်ရတဲ့ကကြာရင်အဆင်မပြေဘူးဒါတွေတောက်ချိုက်မပေါ်ဘူးအဲ့လိုမျိုးကြီးဖြစ်တာကိုအများဆုံးကြုံတွေ့ရပါလိမ့်မယ်အဲ့ဒါကိုဘယ်လိုဖြေရှင်းရမလဲဆိုတော့အရင်ဆုံးကျွန်တော်တို့ edit ထဲဝင်ပါမယ်ဟော sorry ကျွန်တော်တို့ edit ထဲဝင်ပါမယ်အဲ့ဒီပါ edit ထဲဝင်မယ် edit ထဲကနေပြီးတော့အဲ့မှာကျွန်တော်တို့ပေးထားတဲ့အမှ preference ကိုပြန်ဆက်ဒီရွေးချယ်မယ်ပြီးလို့ချင်းကျွန်တော် general သွားမယ် general သွားပြီးလို့ချင်းအဲ့ဒီ general ရဲ့ဇာတ်ကွက်ထဲအောက်မှာ try ဒီကြည့်ရဲ့အဲ့ဒါကိုရွေးချယ်မယ်ရွေးချယ်ပြီးလို့ချင်းအဲ့ဒီမှာအပေါ်ဆုံးမှာသူ use smart click ဆိုတာလေးရှိတယ်အဲ့ဒါကြီးအမှောင်ပေးထားတဲ့အမှန်ချစ်လေးကိုကျွန်တော်တို့နှိပ်ပြီးတော့ဖြောက်ပါနှိပ်ပြီးဖြောက်ပြီးလို့ချင်းကျွန်တော်တို့ okay လေးနဲ့နှိပ်ပြီးတော့ကျွန်တော်တို့ဖြောက်ပါမယ်ဖြောက်ပြီးလို့ချင်းကျွန်တော်တို့ကစာရိုက် T ရေကိုပြန်ယူမယ်ဒါစားလေးချကြည့်မယ်ချပြီးကျွန်တော်တို့စာရောက်ကြည့်ပါမယ်ဒါတွေရိုက်လို့ရတယ်ဆိုတော့တွေ့ရပါမယ်နောက်တောက်ချက်တောက်ချက်ရိုက်လို့ရတယ်ဆိုတော့တွေ့ရပါမယ်အလုံးပဲလိုက်လို့ကြည့်လို့အဆင်ပြေပါလိမ့်လို့စုံမတော်